အားလုံးပဲမင်္ဂလာပါ IT ရဲ့ knowledge share လေးမပြန်လေးကျေးဇူးပါတယ်ဒီနေ့တော့ application ဟုတ်ပါတယ်ကျွန်တော်ဒီနေ့တော့ application အကြောင်းပြောသွားမှာဖြစ်ပါတယ်ကျွန်တော်တို့ phone ထဲမှာရှိတဲ့ application တစ်ခုကို application နောက်ထပ်အများကြီးထပ်ပွားတယ်နေပြောသွားမှာဖြစ်ပါတယ်ဆိုတော့မသိဘူးဆိုရင်လက်ကြည့်သွားပါ let's go ဟိုနောက်ပေါ်တဲ့ phone တွေမှာဆိုရင်ကျွန်တော်တို့ဒီ application ကိုပွားလို့ရတဲ့ function တွေပါတယ်ပေါ့နော် Jure app ဆိုတဲ့အားတွေပါလာတယ်Jure app ဆိုတာဘာလို့လဲဆိုတော့ကျွန်တော်တို့ application လေးတစ်ခုကိုနောက်ထပ် application တစ်ခုထပ်ပြီးတော့ပွားပေးတယ်ပေါ့နော်။ပုံစံတူပေါ့နော်။ကဲကဲပါ။ဒါပေမဲ့ကျွန်တော်တို့အဲ Jure app ရဲ့မှာသူကအားနည်းချက်ကတော့သူကတော့ဒီတစ်ခုပဲပွားရတာပေါ့နော်။နောက်ထပ်အများကြီးထပ်ပွားလို့မရတော့ဘူး။အဲဆိုတော့ကျွန်တော်တို့က Facebook ကိုလည်းကျွန်တော်တို့နောက်ထပ်2ခု3ခု4 5ခုပွားကျင်နေ။game နေမှာဆိုတဲ့အတိုင်းပဲ4 5 6ခုကျွန်တော်ထပ်ပွားပြီးတော့ကျွန်တော်တို့ account တွေအများကြီးနဲ့ search ကျင်နေဆိုရင်တော့ကျွန်တော်တို့ကဟိုအဲ့လိုမျိုးလုပ်လို့ရတယ် application လေးရဲ့မှာအကူအညီတစ်ခုကိုလိုအပ်မှာပေါ့နော်။ဒီ application လေးရဲ့နာမည်ကတော့ကျွန်တော်တို့ multi parallel ဆိုတဲ့ application ဖြစ်ပါတယ်ဒီ application လေးကိုကျွန်တော်တို့က Google Play Store မှာ free download ဆက်လို့ရတယ်ဆိုတော့အရင်ဆုံး Google Play Store သွားပြီးတော့ download လေး search ကြည့်ချင်အောင် okay နော် let's go okay ဆိုတော့ပထမအဆုံးကျွန်တော် Google Play Store ထဲကိုသွားလိုက်မယ်ပေါ့နော် okay Google Play Store သွားပြီးကျွန်တော်တို့ဒီ search box လေးထဲမှာတော့ multi parallel ဆိုပြီးရိုက်ရှာမှာပဲဖြစ်ပါတယ် multi ပေါ့နော် multi multi parallel ရေပေါ့နော် multi parallel ဆိုပြီးတော့ရိုက်ရှာလိုက်ပါကျွန်တော်ကတော့ multi parallel လို့ရိုက်ရှာလိုက်မယ်ပေါ့နော် okayဆိုတော့ပထမအဆုံးကျွန်တော်ဒီမှာ multi parallel ဆိုပြီးတော့ဒီမှာ text လေးမှာတွေ့တယ်ဒါလေးကိုနှိပ်လိုက်โอเคเนาะဒါ mesh လို့အနေနဲ့တော့ဒီမှာ multi parallel ဆိုတဲ့ဒီလိုမျိုး logo လေးနဲ့ဒါ mesh လို့ဒါ download လေးဆွဲပြပါပြီးတော့ install လေးတင်ပေးလိုက်ပါเนาะ install လေးတင်ပြီးသားရင်တော့ရိုက်ပြပါတယ်ကျွန်တော်ကတော့ install လေးတင်ပြီးသားရှိရပါเนาะ download လေးဆက်ပြီးသားဖြစ်တော့ဆွဲမပြရတော့ဘူးโอเคเนาะနောက်တော့ဒီ application လေးကိုကျွန်တော်အသုံးပြုထားရတယ်ပေါ့เนาะကျွန်တော်အရင်ငယ်ရေကကျွန်တော်အသုံးပြုထားတာဖြစ်ပါတယ်ဒါဘယ်လိုလေးဗာလေးအသုံးထားရလဲဆိုရင်ကျွန်တော်ပြမယ်ဒီမှာတော့ကျွန်တော်ဒီမှာဆိုရင်ကျွန်တော် follow gain လေးတွေဆိုရင်ကျွန်တော်နှစ်ခုသုံးခုထပ်ပွားထားတာလေးရှိရပါတော့ဒီကျွန်တော်ဒီ application လေးတွေကိုသုံးပြီးပါเนาะနောက်တစ်ခုကကျွန်တော်ဒီမှာ Facebook ဆိုလဲအတိုင်းပဲကျွန်တော် Facebook Lite တွေကိုကျွန်တော်တစ်ခုပြီးတစ်ခုထပ်ပွားထားတယ်ပေါ့เนาะအဲ့လိုမျိုးလေးပွားထားတာပါကျွန်တော်လောလောဆယ်တော့ဒါဖွင့်ပြမယ်ဆိုတော့ကျွန်တော် multi parallel ဆိုတဲ့ app တွေကိုကျွန်တော်တစ်ချက်တော့ဝင်လိုက်မယ်ဝင်ချင်းမှာတော့ကျွန်တော်ဒါပွားထားတာလေးတွေကိုဒီမှာတွေ့ရမယ်ပေါ့เนาะဒါမိတ်ဆွေတို့ကတော့တစ်ခုမှတွေ့ရမှာမဟုတ်သေးဘူးဒါကျွန်တော်ကတော့လုံးလက်စာလေးပေါ့เนาะမိတ်ဆွေတို့အဲ့ဒီနေရာမှာကဒီဟို permission တောင်းနေဆိုရင် allowance လေးတွေကိုနှိပ်ပြီးပါဒါလေးတော့ပြောချင်ပါတယ်ဒါလောလောဆယ်ကျွန်တော်ကတော့ဒါသုံးလက်စာလေးမို့လို့ပေါ့နော် okay ဒါပါကျွန်တော်တို့ idea ရဲ့ knowledge share လေးမှာ video editing online class ကိုဖွင့်လှစ်ထားပါတယ်ဒီထဲမှာ mobile video editing နဲ့ computer video editing ဆိုပြီးနှစ်မျိုးသင်ကြားပြီးမှဖြစ်ပါတယ် mobile video editing အတွက် Camcaster Premium ကိုအသုံးပြုသွားမှာဖြစ်ပါတယ် computer video editing ဆိုရင်တော့ Filmora ကိုအသုံးပြုသွားမှာဖြစ်ပါတယ်နှစ်မျိုးတောင်းသိပြီပါဆိုတော့ဒီလမ်းကြီးရမ်းရမယ်လို့မတင်လိုက်ပါနဲ့ဒီမှာမမရတဲ့တနန်းကြီး 5,000 ချက်တည်းပဲရှိပါတယ်။တပိတာကလည်း2မျိုးတနန်းကြီးကလည်း 5,000 တည်းဆိုတော့သင်ခန်းစာမစုံလောက်ဘူးလို့ထင်နေပါလိမ့်မယ်။ Mobile video editing နဲ့ computer video editing 2မျိုးပေါင်းသင်ခန်းစာဗီဒီယိုပုံရိပ် 6 စင်းရှိပါတယ်။တနန်းကပါကို focus လုပ်ပြီးတပိတာလည်းဆိုရင် video editing လုပ်မယ် application တွေ software တွေမှာအခြေခံအသုံးပြုနည်းတွေနဲ့သူတို့မှာပါတဲ့ function တွေ tool တွေကိုကြမ်းကြမ်းကြင်ကြင်အသုံးပြုနိုင်ဖို့အတွက်သင်ပေးသွားမှာဖြစ်ပါတယ်။ကဲဆိုတော့ရမ်းတန်နေပြီတက်ချင်နေပြီမလားဆိုတော့ဘလို့တင်ပေးတာလဲတင်တန်းက Facebook Private Group ကနေတင်ပေးတာဖြစ်ပါတယ် group ထဲမှာလည်းတင်ကန်းစာအကုန်ထည့်ပြီးသားဖြစ်ပါတယ်တင်တဲ့မဲ့သူတွေအနေနဲ့တင်တန်းချေးတွန်းပြတာနဲ့ group ထဲကိုထည့်ပေးလိုက်မှာဖြစ်ပါတယ်တင်ကန်းစာတွေကိုလည်းအစင်လိုက်လေ့လာနိုင်အောင်စနစ်တကျပြုလုပ်ပေးထားပါတယ်တင်တန်းကရသက်ပံတင်တန်းဖြစ်ပါတယ်မိမိတက်တဲ့အချိန်အားတဲ့အချိန်မှာဝင်ရောက်လေ့လာနိုင်မှာဖြစ်ပါတယ်ကဲတဲ့ရန်ကိုတက်ချင်တဲ့သူတွေအနေနဲ့ကျွန်တော်တို့ IT and Knowledge Share ရဲ့မှာ page chat box ကို layout ဆက်သွဲအနေနိုင်ပါတယ်။လက်ရှိတနန်းသားဦးရဲ့အရောက်100နီးပါးရှိပြီပဲဖြစ်ပါတယ်။ Okay ကျွန်တော်အပေါင်းလက္ခဏာလေးနှိမ့်လိုက်မယ်။အပေါင်းလက္ခဏာလေးနှိမ့်လိုက်ချင်းမှာပဲကျွန်တော်ဒီလိုမျိုးတွေ့မှာဖြစ်ပါတယ်။အဲ့ဒါကိုမှမေးစုတို့ကတော့ဒီကိုကြိုက်တဲ့ application လေးကိုလိုက်ရှာဖြစ်ပါတယ်။ကျွန်တော်ဥပမာပထမဆုံးFacebook ကိုပွားခြင်းနဲ့ဆို Facebook ကိုနေကျွန်တော်တော့ Classic Clan လေးကျွန်တော်ချက်တော့ပွားကြည့်မယ်ဆက်လက်လေးမှတ်လိုက်မယ်ကျွန်တော် COC ပေါ့နော်ကျွန်တော် Game ပေါ့နော်ဆက်လက်မှတ်လိုက်ပြီးသွားပြီဆိုတော့ねဒီမှာ1လို့တွေ့မယ်ဒီမှာ Add Clone ဆိုတာလေးချက်တော့နှိပ်လိုက်ပေါ့နော် Add Clone ဆိုတာလေးနှိပ်လိုက်ပါ Okay Add Clone ဆိုတာလေးဒီမှာတွေ့ပြီးသွားတာ ਨੇ ဒါဒီမှာဆိုရင်တော့ဒီမှာအဲ့မှာကျွန်တော်ဒီ Application လေးဒီပုံမှာတက်လာမယ်ပေါ့နော်ဒါကျွန်တော်ထပ်ပွားလိုက်တယ်လို့ခေါ်ပါတယ်ကျွန်တော်တို့အဲ့လိုပွားလိုက်တာနဲ့ဒါမပြီးသေးဘူးပေါ့နော်ကျွန်တော်တို့ကဒါဒီ app ကိုပွားလိုက်တဲ့ဟာလေးကို subscribe မှာပွားခြင်းနဲ့ဆိုရင်ကျွန်တော်အဲ့ဒါလေးကိုတစ်ချက်လောက်ဖိလိုက်ပါဖိပြီးတော့ねဒီလိုမျိုးလေးတက်လာမယ်ပေါ့နော်အဲ့လိုမျိုးတက်လာပြီဆိုရင်ကျွန်တော်တို့ကဒီ create shortcut ဆိုတဲ့ဟာလေးတွေ့တယ်ပေါ့နော်ဒီ create shortcut ဆိုတာလေးကိုနှိပ်လိုက်ပါ
alumio creation ka nei lite ka ja ma da lin chuno lo ko myan na pyin paw ma paw no dilo shortcut le tat la ma phit par de okay dilo myo paw no okay tat ya tat lai mae so yin di ma khu cha ma ja shortcut le tat la ma phit par de kuna lo create shortcut ma nei bu so yin chuno lo myan na pyin ma ma tat la ma ma hou ba bu okay so lo di ba ma ga ja lo main ho ba ma ga ja lo da chuno pwa lai de au sa paw no okay so lo di ma na khu ya ba phit par de အဲ့တော့မမေးစလို့ကအဲလုံးချင်းသေးတယ်ထပ်ပွားချင်းနေတယ်ဆိုရင်ကျွန်တော်တို့ခုနကက multi player ဆိုတဲ့ application နဲ့တစ်ချက်ပြန်ဝင်ဝင်ပြီးတော့အပောင်းလက္ခဏာလေးနှိပ်ပြီးတော့ကျွန်တော်တို့ကိုလုံးချင်းတဲ့ဟာကိုထပ်ပွားလို့ရပါတယ်အာချက်တလောက်ပွားလို့ရတယ်ပေါ့နော်ဘာကိစ္စမရှိဘူးချက်တလောက်ပွားလို့ရတယ်ပေါ့နော် okay အဲ့တော့အပောင်းလက္ခဏာလေးချက်လောက်ထပ်နှိပ်မယ်အာနှိပ်ပြီးတော့ကျွန်တော်ဒီနောက်တဲ့ ID ခုနကလန်ကိုပဲကျွန်တော်ထပ်ပွားမယ်ပေါ့နော် add clone နဲ့ထပ်ပွားလိုက်မယ် okay နော် okayထပ်ပွားလိုက်မယ်ပွားလိုက်မယ်ဆိုရင်ဒီမှာနောက်တစ်ခုထပ်တက်လာတယ်ပေါ့နော်ဒီပေါ်လေးမှာထပ်တက်လာတယ်အဲ့ဒါလေးကိုကျွန်တော်ဒီနည်းနည်းတော့ထပ်ဖိလိုက်မယ်ဖိပြီးတော့ကျွန်တော်ဒီမှာ create shortcut လေးနှိပ်လိုက်မယ် okay နှိပ်ပြီးသွားပြီဆိုရင်တော့ဒါပြန်ထွက်ကြည့်မယ်ဒီမှာနောက်တစ်ခုတက်လာပြီပေါ့နော်အဲ့ဆိုတော့ကျွန်တော်ကဲအခုဆိုရင်တော့ဒီမှာကျွန်တော် class of clan ကျွန်တော်ဒီ game ပေါ့နော်ဒီ3ခုတောင်ရပြီပဲဖြစ်ပါတယ်ဒါမျိုးဆိုတော့ကျက်တက်လို့လောက်ပါ messenger facebook ကျက်တက်လို့လုပ်လို့ရပါတယ် okay နော်အဲ့တော့ဒီလိုမျိုး application တွေအများကြီးပွားလိုက်တဲ့အခါမှာကိုကအကောင့်တွေလည်းအများကြီးနဲ့တုံးလို့ရမှာဖြစ်ပါတယ်တိုက်တူလို့လုပ်ပါ okay ဆိုတော့အားလုံးပဲကျေးဇူးတင်ပါတယ်နောက်ထပ်ဗီဒီယိုမှာပြန်တွေ့မယ်